monopay monopay မြန်မာအိန္ဒိယနယ်စပ်ရှမ်းပြည်နယ်တွန်းဆန်မြို့နယ်ကအင်ဂျီရှောက်ရခန်းနဲ့လူဦးရေ3000ကျော်နေထိုင်တဲ့ကြီးခမ်းမြို့ကိုချင်းဒေသကာကွယ်ရေးပူးပေါင်းတပ်တွေနဲ့အတူမနေ့ကတိုက်ခိုက်သိမ်းပိုက်လိုက်ပြီးတော့အဲ့ဒီမြို့နယ်မိုင်း20ကျော်အကွာမှာရှိတဲ့တွန်းဆန်မြို့ကိုပါအပိတ်သက်သိမ်းပိုက်နိုင်ရေးထိုးစစ်ဆင်တိုက်ခိုက်နေတယ်လို့ရှမ်းမြို့သားတပ်မတော်စီအန်ကအရက်ဖေကိုဒီ
ထားပြီးတော့မြို့ရင်းမှာပဲစစ်ကောင်စီတပ်သားတွေရှိနေသေးတာကြောင့်ဆက်လက်ထိုးစစ်ဆင်တိုက်ခိုက်နေတယ်လို့ CNN ပြောခွင့်ရသူစလိုင်းထက်နီက RFA ကိုပြောပါတယ်။အာကြီးခါကတော့ဟုတ်ကဲ့ကျွန်တော်တို့ထင်းချုံနိုင်တဲ့အနေအထားမှာရှိနေပါပြီ။တွန်းစားကြတော့မြို့ထဲမှာစစ်ကောင်စီတပ်ဖွဲ့ဝင်တွေတချို့နေရာတွေမှာရှိနေသေးတော့ဒါကျွန်တော်တို့အဲ့ဒါဒီကိုဆက်လက်ပြီးတော့သူတို့ကိုကင်းစင်ဖို့ကိုဆက်လက်လုပ်နေပါတယ်။ဒါလို့ရတက်ကုန်းဒီပါရစ်ခန်းတွေကတော့ကျွန်တော်တို့ကစိုးမိုးထားပြီးပြီပေါ့နော်ကြီးခန်းနဲ့တွန်းဆန်မျိုးကစစ်ကောင်စီတပ်တွေကိုမေလ19ရက်နေ့ကစတင်ထိုးစစ်ဆင်တိုက်ခိုက်ခဲ့တာဖြစ်ပြီးတော့မေလ19ရက်နေ့မှာတော့ကြီးခန်းမျိုးကိုသိမ်းပိုက်ထိတ်ချုပ်လိုက်တာလို့ဆိုပါတယ်တွန်းဆန်မျိုးမှာအင်ဂျီ1000ကျော်နဲ့လူဦးရေ8000ခန့်နေထိုင်ပြီးတော့လက်ရှိမှာတိုက်ပွဲတွေကြောင့်လူဦးရေ80ရာခိုင်နှုန်းလောက်ထွက်ပြေးတိမ်းရှောင်နေတယ်လို့လုံခြုံရေးအရမြင့်မဖော်လို့တဲ့တွန်းဆန်မျိုးကန်တယောက်က RFA ကိုပြောပါတယ်ဟောဒီနေ့တော့ jet fighter နဲ့မနက်ပိုင်းတော့ဟောနှစ်ခေါက်လောက်ပေါ့နော်လာတယ်အခုတော့ husky နဲ့ husky နဲ့ speed နဲ့ဒီပြာချင်းပေါ့နော်ပြန်ပြီးမှမြို့ထဲကိုပြန်ပြီးဒီမှဒီတက်ခါမျိုးကျတော့ဒီ80ရာခိုင်နှုန်းလောက်ကတော့ထွက်ပြေးပြီပေါ့နော်ကြာနဲ့အဲအဲဆိုတော့ရှိသေးတယ်မြို့ထဲမှာပြင်းနေတာတွန်းဆန်မျိုးပေါ်မှာကြန့်ရှိနေတဲ့စစ်ကောင်စီတပ်နဲ့ရှင်းတော်လန်ရေးတပ်ဖွဲ့တို့နှစ်ဖက်တိုက်ပွဲတွေဆက်လက်ဖြစ်ပွားနေတယ်လို့စစ်ကောင်စီတပ်ကလေကြောင်းကနေဘုံကျဲတိုက်ခိုက်တာတွေကြောင့်မြို့ကန်တရှို့ပိတ်မိနေတယ်လို့လည်းဆိုပါရယ်။လက်ရှိမှာတော့ပိတ်မိနေတဲ့ဒေသခံတွေကိုဘေးလွတ်ရာကိုကယ်ထုတ်တာတွေလုပ်နေတယ်လို့ကယ်ထုတ်ရာမှာပါဝင်တဲ့ဒေသခံစေတနာဝန်ထမ်းတယောက်က RFA ကိုပြောပါရယ်။လူဝဲဖွဲ့စည်းရလေးပြီးတော့တကယ်ကယ်ထည့်နေတယ်ပေါ့။ဟုတ်ရရင်လာလို့ရှင်တော့ကဲလို့မရဘူးတွန်းစာနဲ့ဟိုက3မိုင်လောက်ဝေးတဲ့တွန်းကြော်ရွာမှာလူကကဲထုတ်နေရတာပေါ့ဒီတိုက်ပွဲတွေကြောင့်တွန်းစံနဲ့ကြီခါမျိုးကလန်ပေကတွီးတွန်းနာဇန်ဖိုင်တူစတဲ့ကြေးရွာတွေအပါအဝင်ရွာ15ရွာကဒေသခံတွေဟာတောတောင်တွေထဲထွက်ပြေးတိမ်းရှောင်နေရတယ်လို့အကူအညီပေးနေတဲ့သူတွေကပြောပါဗျတွန်းဆန်နဲ့ကြီခါမျိုးကအခြေအနေတွေနဲ့ပတ်သက်လို့စစ်ကောင်စီဘက်ကတစုံတရာထုတ်ပြန်တာမရှိသေးတယ်လို့စစ်ကောင်စီရဲ့ရှင်းပြနယ်ပြောခွင့်ရသူပြည်내အတွင်းရေးမှူးဦးအောင်ရှိုးကို RFA ကဒီကနေ့ဆက်သွယ်ခဲ့ပေမဲ့ဖုန်းလက်ခံဖြေကြားတာမရှိပါဘူးရှင်းပြနယ်မှာကြီခါအပါအဝင် recorder စုခွာ razor line လင်းပြီးမကွီးအိမ်နူးနာရိန်ဝေဘူလာကျင့်တွေးစတဲ့မြို့ကိုမြို့ကိုရှင်းလက်နက်ကင်တပ်ဖွဲ့တွေကတိမ့်ပိုက်ထိန်းချုပ်ထားပြီးတော့ပလောဝမြို့နယ်နဲ့စမီးမြို့ကိုတော့ရခိုင်တပ်တော် AA ကထိန်းချုပ်ထားပါတယ်ရှင်